Okay အားလုံးပဲမင်္ဂလာပါကျွန်တော်အခုကတော့ဒီ space ပေးနေပေါ့နော်ဒီဘယ်လိုဖေးဆောင်မလဲဆိုတာကိုဒါကျွန်တော်ပြောပြပေးမှာဖြစ်တယ် Okay ဆိုတော့ဒီကျွန်တော်တို့ပထမဆုံးအနေနဲ့ပေါ့နော်ဒီဖေးဆောင်မှုရအတွက်ဒါဒီ billion row ပေးရမယ်ပေါ့နော် Okay billion row ပေးရမယ်ဆိုတော့ဒါကျွန်တော်တို့ billion row ပေးဖို့အတွက်ကကျတော့ဒီ Starlink app လေးပေါ့နော်ဒီ Starlink app လေးကတော့ဒီ Starlink သုံးတဲ့သူတိုင်းရှိမယ်လို့ထင်တယ်ပေါ့နော် Okay ဆိုတော့ကျွန်တော်တို့ billion row ပေးဖို့အဲ့တဲ့ကိုအရင်ဆုံးဝင်လိုက်မယ်Okay ဆိုတော့ဒီထက်ကိုရောက်ပြီဆိုရင်ဒါကျွန်တော်တို့ဒီအပေါ်တောင်းမှာရှိရဲ့ဒီအချောင်းနဲ့နှချောင်းရှိရပါတော့အဲအချောင်းနဲ့နှချောင်းကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒါဒီကျွန်တော်တို့ကတော့ဒီအကောင့်ဝင်ထားဖို့လိုရပေါ့နော်အကောင့်မဝင်ရသေးဘူးဆိုရင်တော့အကောင့်ဝင်ထားလိုက်ပေါ့နော်အကောင့်ဝင်ထားပြီဆိုရင်ဒီလိုမျိုးလေးပေါ်မယ်ပေါ့နော်ဒီလိုမျိုးလေးပေါ်လေဒီလိုမျိုးလေးပေါ်ပြီဆိုရင်ဒီ profile ဆိုတာလေးကိုနှိပ်မယ်ပြီးတော့ဒါကျွန်တော်တို့ကဒီ billion row ပေးမှမလို့ဒီ user ဆိုတာပေါ့နော် user အသစ်ထည့်မယ်ပေါ့နော် Okay အဲ့တော့ user ကိုနှိပ်မယ်Okay ပြီးတော့ဒီအပေါ်ထောက်မှာရှိတဲ့ဒီအပေါင်းပုံလေးကိုနှိပ်မယ်ပေါ့နော် Okay ဆိုတော့ဒါကတော့ဒီ billion row ပေးဖို့နေရာကိုရောက်ပြီပေါ့နော်နေရာကိုရောက်ပြီဆိုရင်ဒါကျွန်တော်တို့ဒီ billion row ပေးဖို့အတွက်ဒီ billion row ပေးမဲ့သူရဲ့နာမည်ပေါ့နော်နာမည်မှာဒါကျွန်တော်တို့ဒီထည့်မယ်ပေါ့နော်ထည့်ဘယ်လိုထည့်မှာလဲဆိုတော့ဒါကျွန်တော်ကတော့ဒီ space ပေးလို့ပဲထည့်လိုက်မယ်ပေါ့နော် space ပေး Okay ဆိုတော့ဒီဖုန်းနံပါတ်မှာလည်းဒီအဆင်ပြေတာတစ်ခုထည့်ပေးလိုက်ပေါ့နော် Okay ဆိုတော့ဒီကျွန်တော်တို့ email ပေါ့နော် email ကတော့ကျွန်တော် email ဘယ်မှာသွားယူရမလဲဆိုရင်ဒီ space app မှာသွားယူရမယ်ပေါ့နော် Okay ဆိုတော့ဒါကျွန်တော်အဲ့ဒီ email ကိုကျွန်တော်နောက်မှသွားယူမယ်ပေါ့နော်အခုလောလောဆယ်ဒီလုံးစရာကြီးလေးလုံးမယ်ဒီ row မှာကျတော့ဒီ billion ဆိုတာလေးကိုဒီဖွင့်ပေးလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီနှစ်ခုလုံးကအမှဒီပွင့်သွားမယ်ပေါ့နော် Okay ဒီနှစ်ခုကိုဖွင့်ပေးရမယ်ဖွင့်ပြီးပြီဆိုရင်ဒါကျွန်တော်တို့ email ထည့်ရမယ်ပေါ့နော် email ဘယ်မှာသွားယူရမလဲဆိုရင်ဒါကျွန်တော်တို့ဒီ space app ထဲမှာဒီ email လေးပြပေးထားတယ်ပေါ့နော်အဲ့ email လေးကိုကျွန်တော်သွားယူရမှာဖြစ်တယ်Okay ဆိုတော့ကျွန်တော်တို့ဒီ space app ထဲကိုသွားမယ်ပေါ့နော် Okay ကျွန်တော်တော့ဒီ Play Store ကနေပြီးတော့သွားမပြတော့ဘူးပေါ့နော်ကျွန်တော်ဒီ Chrome ကနေပြီးတော့ပဲဒါလိုက်သွားလိုက်တယ်ဒီ Android သုံးတဲ့သူတွေကတော့ဒီ Play Store မှာ space လို့ရှာပြီးတော့လုတ်လိုက်လို့ရတယ်ပေါ့နော် Okay Chrome မှာကျွန်တော်တို့ဒီ space ကိုရိုက်ရှာလိုက်မယ်ပေါ့နော် PACE PAY Okay ဒါဆိုရင်ဒါကျွန်တော်တို့ဒီအပေါ်ဆုံးမှာ space ဆိုတာလေးတွေ့ရပေါ့နော် Okay အဲ့ဒါလေးကိုနှိပ်မယ်နှိပ်ပြီးပြီဆိုရင်တော့ဒါကတော့ဒီ space ရဲ့ website ထဲကိုရောက်သွားပြီပေါ့နော်ရောက်သွားပြီဆိုရင်ဒါကျွန်တော်တို့ဒီ Play Store မှာသွား download နေတယ်ဆိုရင်လည်းဒီ Play Store ကိုနှိပ်ပြီးတော့ဒီ Play Store မှာသွား download ရတယ်ပေါ့နော်ဒါမှမဟုတ်ဒီ iOS သုံးတဲ့သူတွေပေါ့နော်ဒီ Windows တို့ဒီ computer နဲ့ဝင်တဲ့သူတွေကတော့ဒီ web app ကနေပြီးတော့သုံးလို့ရတယ်ပေါ့နော် Okay ကျွန်တော်ကတော့ဒီ web app ကနေပဲသုံးပြလိုက်မယ်ပေါ့နော်ကျွန်တော် web app ကိုနှိပ်မယ် Okay ဒီလိုမျိုးလေးပေါ်လာပြီဆိုရင်တော့ဒါကျွန်တော်တို့ဒီ space ကိုဒီ account တစ်ခုခုနဲ့Google account နဲ့ချိန်ပြရမယ်ပေါ့နော် Google account တစ်ခုခုနဲ့ချိန်ပြရမယ် Okay ဆိုတော့ကျွန်တော်တို့ဒီ continue with Google ကိုနှိပ်မယ် Okay အဲ့ဒါဆိုရင်ဒီ Gmail account တွေအများကြီးကြာလာနိုင်မယ်ပေါ့နော် Gmail account တွေအများကြီးဆိုတာဒါကိုအဲ့ဒါဆိုရင်ဒီကိုမှရှိတဲ့ Gmail account တွေကြာလာပြီပေါ့နော်အဲ့မှာဒီအဆင်ပြေတဲ့ account တစ်ခုခုနဲ့ချိန်ပေးလိုက်ပေါ့ Okay ကျွန်တော်ဒီ account တစ်ခုနဲ့ချိန်လိုက်တယ် Okay အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီစာမျက်နှာကိုရောက်သွားမယ်ပေါ့နော် Okay ဒီစာမျက်နှာမှာဒီလိုမျိုးမြန်မာစာမပေါ်ဘူးဆိုရင်ဒီတောင်းမှာရှိတဲ့ဒီမြန်မာဆိုတာလေးနှိပ်လိုက်နော်အဲ့ဒါဆိုရင်ဒီမြန်မာစာအင်္ဂလိပ်စာဒီလိုမျိုးပြောင်းလို့ရတယ်ပေါ့နော် Okay ဆိုတော့ဒီကျွန်တော်တို့ကဒီဘေးဆောင်မှာဖြစ်တဲ့ကြောင့်မလို့ဒီဘေးဆောင်မယ်ကိုနှိပ်မယ် Okay အဲ့ဒါဆိုရင်ဒီကျွန်တော်တို့ဒီအပေါ်ဆုံးမှာပေါ့နော်ဒီခွင့်ပြုချက်လိုအပ်ပါသည်ဆိုရဲစာလေးရဲ့အောက်မှာဒီ Gmail လေးပေးထားတယ်ပေါ့နော်အဲ့ Gmail လေးကိုကျွန်တော်တို့ဒီ copy ယူပြီးတော့ခုနကစီကိုသွားပြီးတော့ထည့်ရမှာပေါ့နော် Okay ကျွန်တော်တို့ copy ယူလိုက်မယ် Okay ပြီးရင်တော့ကျွန်တော်တို့ခုနကဒီ billion row ပေးတဲ့နေရာကိုသွားပြီးတော့ဒီခုနကကျွန်တော်တို့ copy ယူလာလေးကိုဒီမှာ paste လုပ်မယ် Okay ဒါဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒီထည့်ရရှိရည်လက်ကုန်ထည့်ပြီးပြီဆိုတော့ကျွန်တော်တို့ဒီ save ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် Okay အဲ့ဒါဆိုရင်ဒါကျွန်တော်တို့ဒီထဲမှာလာတေချာလားဆိုပြီးတော့ဒီ two step verification ပေါ့နော် verify လုပ်ခိုင်းတယ် Okay အဲ့ဒါမှာကျွန်တော်တို့ verify လုပ်ဖို့နှစ်ခုရှိရပေါ့နော်ဒီကိုမှ Gmail ရှိရဆိုရင်တော့ဒီက Gmail ကိုကုတ်ပို့ပြီးတော့ပဲဒီ Gmail ကုန်းနဲ့ပဲ verify လုပ်မှာလားဒီဖုန်းနံပါတ်ကိုပဲ message ပို့ပြီးတော့ verify လုပ်မှာလားဆိုပြီးတော့ရွေးသေးရရှိရ Okay ကျွန်တော်တို့ဒီ Gmail နဲ့ပဲကျွန်တော် verify လုပ်လိုက်မယ်ပေါ့နော် Okay အဲ့ဆိုရင်ကျွန်တော် email ကိုရွေးပြီးတော့ continue ကိုနှိပ်မယ်အဲ့ဆိုရင်ကျွန်တော်တို့ရဲ့ Gmail ကိုဒီ Starlink ဘက်ကနေပြီးတော့ဒီ code လေး6လုံးပို့ပေးနေပြီပေါ့နော်အဲ့ code 6လုံးကိုကျွန်တော်ဒီမှာထည့်ရမယ်ပေါ့Okay ကျွန်တော်တို့ဒီ Gmail ရရှိတဲ့ code လေး6လုံးကိုကျွန်တော်ထည့်လိုက်တယ်ပြီးရင်တော့ကျွန်တော်တို့ဒီ continue ကိုနှိပ်မယ်ပေါ့နော် Okay
okay အဲ့ဒါဆိုရင်ဒီလိုမျိုးလေးပေါ်လာပြီဆိုရင်เนาะဒါကျွန်တော်တို့ဒီ billing rule ပေးတာပြီးပြီပေါ့နော် okay ပြီးပြီဆိုတော့ကျွန်တော်တို့ဗာဆက်လုပ်ရမလဲဆိုတော့ဒီခုနကဒီ base ဆောင်မှုရအတွက် space app တွေကိုပြန်သွားမယ်ပေါ့နော် okay space app ထဲမှာဒီမှာထည့်ရမယ့်ဘာတွေရှိရပေါ့နော်ဒီအဲ့တော့ဒီကျွန်တော်တို့အပေါ်ဆုံးကနေပြီးတော့စပြီးလုပ်မှာပေါ့နော် okay ဆိုတော့ဒီမှာနိုင်ငံရွေးချယ်ပါဆိုတဲ့နေရာမှာဒါကျွန်တော်တို့ကဒီ Starlink အကောင့်ကိုဘယ်နိုင်ငံနဲ့ဖွင့်ထားလဲပေါ့နော်ဥပမာဒီ Philippines ဆို Philippines ဒီ Japan ဆို Japan ပေါ့နော်ဒါဒီအဲ့လေး review ပြရမယ်ပေါ့နော် okay ကျွန်တော်ကိုယ့်အကောက်ကဘယ်နိုင်ငံနဲ့ဖွင့်ထားလဲဆိုတာကြည့်နေတယ်ဆိုရင်တော့ဒါကျွန်တော်တို့ဒီ Starlink app တွေကိုပဲပြန်သွားမယ်ပေါ့နော် okay Starlink app တွေကိုပြန်သွားမယ်ပြီးရင်ဒီအချောင်းနဲ့နှချောင်းကိုနှိပ်မယ်ပြီးရင်တော့ခုနက profile မဟုတ်တော့ဘဲနဲ့ဒီ billing ဆိုတာလေးကိုနှိပ်မယ်ပေါ့နော် okay အဲ့ဒါဆိုရင်ဒါကျွန်တော်အကောက်ဆိုရင်ဒီမှာ9900ဆိုပြီးတော့တောင်းနေရပေါ့နော် okay အဲ့ဒါဖိလစ်ပိုင်9900ပေါ့အဲ့တော့ကျွန်တော်တို့ဒီ space app မှာလည်းဒီဖိလစ်ပိုင်9900ဆိုတာလေးကိုကျွန်တော်တို့ရွေးပေးမယ်ပေါ့နော် okay အဲ့ဆိုရင်တော့ဒီအောက်က Starlink account number ပေါ့နော် Starlink account number ကဘာကိုတောင်းတာလဲဆိုရင်နာမည်လေးရဲ့အောက်ကကဏ္ဍလေးပေါ့နော်ဒီ ACC ဆိုတဲ့ site ကဏ္ဍလေးအဲ့ကဏ္ဍလေးကိုကျွန်တော်တို့ထည့်ပေးမှာဖြစ်တယ် okay ဆိုတော့ကျွန်တော်တို့အဲ့ဒါလေးထည့်လိုက်မယ်ပေါ့နော် okay ကျွန်တော်တို့ဒါထည့်ပြီးပြီဆိုရင်တော့ဒီမှာဒီအောက်မှာပေါ့နော်ဒီငွေပေးချမ်းမဲ့ပမာဏငွေပမာဏဆိုပြီးတော့เนาะကျန်တဲ့ငွေလေးပြပေးရ okay ဆိုတော့ဒါကျွန်တော်တို့ဒီကျန်တဲ့ငွေကိုဗာနဲ့ပေးမှလဲဆိုပြီးတော့ကျွန်တော်တို့ဒီအောက်မှာငွေပေးချင်ပြီစနစ်မှာကျွန်တော်ရွေးချယ်စရာရှိရပေါ့နော် okay အဲ့မှာကျွန်တော်တို့အဲ့ဒါလေးကိုနှိပ်ကြည့်မယ်နှိပ်ပြီးလို့ရှိရင်ဒါကျွန်တော်တို့ KB ရှိရပေါ့နော် KB သက်ပေးငွေပေးရှိရပေါ့ okay ကျွန်တော်တို့ဒီ KB နဲ့ပဲဒါကျွန်တော်ဒါကတော့အစမ်းပြပါပေါ့နော်ကျွန်တော်ဒီလိုလေးစမ်းပြလိုက်မယ်ပေါ့နော် okay ဆိုတော့ဒီငွေလဲရမယ့် account ဆိုပြီးတော့ဒီမှာနံပါတ်လေးကြားလိုက်ပေါ့နော်အဲ့နံပါတ်လေးကိုကျွန်တော်တို့ copy ယူပြီးတော့ဒီ KB ကနေပြီးတော့လွှဲလိုက်ပေါ့နော် okay လွှဲပြီးပြီဆိုရင်ဒါကျွန်တော်တို့ဒီငွေလဲလိုက်ပြီဆိုရင် KB ကနေပြီးတော့ကျွန်တော်တို့ပြေစာလေးပို့ပေးရပေါ့နော် okay ဒီလိုပြေစာလေးပို့ပေးရပေါ့ okay အဲ့ပြေစာလေးရဲ့အဲ့ပြေစာထဲမှာဒီ translation နံပါတ်ဆိုရက်ဒီလုပ်ငန်းစဉ်နံပါတ်လေးပါရပေါ့နော်အဲ့နံပါတ်လေးရဲ့နောက်ဆုံးက6လုံးကိုကျွန်တော်တို့ထည့်ပေးလိုက်မယ် okay အဲ့လေးထည့်ပြီးပြီဆိုရင်တော့ဒါကျွန်တော်တို့ဒီအကုန်လုံးတော့ထည့်ပြီးပြီပေါ့နော် okay ဆိုတော့ကျွန်တော်ခုနကပြောဖို့မေ့နေတာကဒီကျွန်တော်တို့ဒီကြားသိငွေပေါ့နော်ဒီငွေပေးချင်မဲ့ပမာဏဆိုတဲ့ဟာမှာဒီကျွန်တော်တို့မှာကဒီ promotion ရှိရဆိုလို့ရှိရင်ဒါ promo code လေးပေးရပေါ့နော် okay အဲ့ promo code လေးထည့်လိုက်ပြီဆိုရင်ဒီဈေးကနေပြီးတော့ဈေး promotion ရတယ်ပေါ့ဗျာ discount ရတယ်ဆိုတော့ဒီဈေးကနေပြီးတော့လျော့သွားနိုင်တယ်ပေါ့ okay ဆိုတော့ကျွန်တော်တို့ခုကျွန်တော်ကဒီ promotion code အနေနဲ့ကျွန်တော်အစမ်းလေးထည့်ပြလိုက်မယ်ပေါ့နော် okay ဒါကျွန်တော်ဒီ promotion code အစမ်းလေးပေါ့နော် okay အဲ့ဒါကိုကျွန်တော်တို့ဒီအသုံးပြုမိကိုနှိပ်မယ်နှိပ်လိုက်ပြီဆိုရင်ဒါကျွန်တော်တို့ဒီ4,94,400ကနေပြီးတော့4,44,600ဆိုပြီးတော့ဒီ10%ပေါ့နော်10%ရာခိုင်နှုန်း short ပေးရပေါ့ okay ဒါကတော့ကျွန်တော်တို့ဒီနံပါတ်ကိုငွေမလဲခင်မှာဒီ promo code လေးရှိရင်တော့เนาะ promo code လေးရင်ထည့်ရမယ်ပေါ့နော်အဲ့ဒါဆိုရင်မှဒီနံပါတ်လေးကိုငွေလဲပြီးတော့မှဒီငွေလဲနံပါတ်လေးထည့်ရမယ်ပေါ့နော် okay ဆိုတော့အဲ့ဒါဆိုရင်ဒါကျွန်တော်တို့ဒါအကုန်လုပ်ပြီးပြီဆိုရင်ဒါကျွန်တော်တို့ဒီအောက်ဆုံးမှာရှိတဲ့ဒီ base ဆောင်မယ်ဆိုတော့ကျွန်တော်တို့နှိပ်မယ်ပေါ့နော် okay ပြီးလို့ရှိရင်တော့ကျွန်တော်တို့အပေါ်နဲ့ဆွဲလိုက်ပြီဆိုရင်ဒီမှာကျွန်တော်တို့ထည့်လိုက်တဲ့အချက်လက်တွေမှန်လားမမှန်လားဆိုတော့ကျွန်တော်တို့ဒါတစ်ချက်စစ်ကြည့်မယ်ပေါ့နော် okay စစ်လို့တကယ်မှန်ပြီဆိုရင်ဒါကျွန်တော်တို့အတည်ပြုမယ်ကိုနှိပ်မယ်နှိပ်ပြီးပြီဆိုရင်နောက်ထပ်အတည်ပြုစရာရှိတာဒါကျွန်တော်တို့ကဒီ billing rule ပေးပြီလားပေါ့နော်ဒီ Gmail ကို billing rule ပေးပြီလား okay ကျွန်တော်တို့ကဒါပေးပြီးပြီဖြစ်တဲ့ကြောင့်မလို့ဒီ view ကွက်လေးကိုကျွန်တော်တို့အမှန်ကြီးလေးချစ်မယ် okay ပြီးရင်တော့ဒီသဘောတူရေးပေးဖို့မီဆိုတာကိုကျွန်တော်တို့နှိပ်ပေးလိုက်မယ် okay ဒါဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒီပေးဆောင်တာပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ဒါကျွန်တော်တို့ဒီပေးဆောင်တာရှားမရဘူးဘယ်မှာသွားကြည့်မလဲဆိုရင်ဒီပေးဆောင်ပြီဆိုတဲ့ဟာရဲ့အောက်ကငွေပေးချေမှုမှတ်တမ်းများဆိုတော့ကျွန်တော်တို့နှိပ်ပြီးတော့ကြည့်လို့ရတယ် okay ကျွန်တော်အဲ့ဒါလေးကိုနှိပ်လိုက်မယ် okay အဲ့ဒါဆိုရင်ဒါကျွန်တော်တို့ဒီမှာစောင့်ဆိုင်ဟန်ဆိုပြီးတော့ဒီဘေးမှာလည်းဒီစောင့်ဆိုင်လေးသေးဆိုပြီးတော့ပြပေးရပေါ့နော် okay ဒီ14မိနစ်ပေါ့နော်အခုဆို14မိနစ်ကြာမယ်လို့ပြပေးရ okay အဲ့နံပါတ်လေးပျောက်သွားပြီဆိုရင်ဒီဘေးဆောင်တာပြီးပြီပေါ့နော် okay okay ဒီလိုမျိုးလေးပြသွားပြီဆိုရင်တော့ဒါကျွန်တော်တို့ဒီအောင်မြင်ပြီဆိုပြီးတော့ပြသွားပြီဆိုရင်တော့ဒါကျွန်တော်တို့ဘေးဆောင်တာပြီးပြီပေါ့နော် okay ဒါလေးကိုနှိပ်ကြည့်မယ်ဆိုရင်လည်းဒီအောင်မြင်ပြီဆိုပြီးတော့ဒါပြပြီးရပေါ့နော် okay ဆိုတော့ဒီပေးကိုသုံးတာတော့ဒီလောက်ပါပဲပေါ့နော်နောက်ထပ်ဒီအစင်မပြေတာရှိရဆိုရင်လည်းဒါကျွန်တော်တို့ pay messenger ကိုဒါဒီလာပြီးတော့ပြောလို့ရတယ်ပေါ့နော်ဒါမှမဟုတ်ဒီမှာ about pay ဆိုတဲ့တဲမှာဒီဖုန်းနံပါတ်လေးပေးထားရပေါ့နော်အဲ့ဖုန်းနံပါတ်မှာလည်းဒီအချိန်မရွေးဆက်ပြီးတော့မေးလို့ရတယ်ပေါ့နော် okay ဆိုတော့ဒီဗီဒီယိုလေးတော့ဒီလောက်ပါပဲ